လက်ရှိကျွန်တော်တို့နိုင်ငံရဲ့အမောင်တိုက်တွင်းမှာအတင်းဆွဲနေသွင်းခံရတဲ့အခြေအနေကနေရုံထွက်နိုင်အောင်ပြည်သူတိုင်းသားတရလုံးစစ်မှန်တဲ့လွတ်လပ်ခွင့်နဲ့ငြိမ်းချမ်းခွင့်တွေရရှိအောင်ဖက်စစ်အကြမ်းဖက်စစ်ရှုံးကောင်စီခေါ်လူမျိုးတုံးတပ်ဖြတ်မှုဆီရဇွဲခေါင်မင်းအောင်လှိုင်ဦးဆောင်တဲ့အားလုံးပဲမင်္ဂလာပါ T10 Channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ channel ဟာဆိုလို့ရှိရင်မြန်မာနိုင်ငံရဲ့စီးရဲသတင်းတွေကိုအဓိကဦးစားပေးပြီးတင်ဆက်ပေးနေတာမို့ကျွန်တော်ရဲ့ channel ကို subscribe လုပ်နှိပ်ထားပေးဖို့ပြောကြားချင်ပါတယ်ပြည်သူတပ်တပ်မတော်စစ်တပ်ကိုစန့်ကျင်တော်လှန်တိုက်ခိုက်နေကြတဲ့တိုင်းသားညီကိုမနမတော်လှန်သောစစ်တီတော်စစ်မေသူရဲကောင်းအပေါင်းနဲ့ထောက်ပံ့ကူညီနေကြသောလူတော်လှန်ရေးကိုစေရောကိုပါတွန့်ဖို့တက်ဆွမ်းရာပေါဝင်ကူညီကြသောပြည်သူတူးကြီးစီနိုင်ကိုချီကျူးလေးစားဂုဏ်ပြုပါကြောင်းဥစွာပြောကြားပါရစေလက်ရှိဒီနေ့အခြေအနေဆိုရင်ကျွန်တော်ကမ္ဘာနိုင်ငံအများစုမှာလှုပ်ခတ်တဲ့အရွေ့တွေဖြစ်ပေါ်နေတာတွေ့ရပါလိမ့်မယ်ဆီးရီးယားအာဆတ်ကအဓိကထိန်းချုပ်ထားတဲ့မြို့ကြီးကိုတော်လန်တော်သူတွေကသိမ်းပိုက်လိုက်တဲ့တဲ့နောက်တစ်ခါရုရှားရဲ့အခုချိန်မှာထရမ့်အစိုးရတက်လာတဲ့အခါဘလို့ဆက်ပြီးသွားမယ်ဆိုတဲ့စီးရေးရကြက်တွေ့နေတဲ့အခြေအနေမြောက်ကိုရီးယားဘက်ကလက်ရှိစီးရေးရပြင်ဆင်နေတဲ့အခြေအနေတွေနဲ့မနေ့ညတုန်းကမှပဲဖြစ်သွားခဲ့တဲ့တောင်ကိုရီးယားနိုင်ငံကဖြစ်စဉ်လေးတွေဟာထူးခြားတယ်အံ့ဩဖွယ်ရလည်းကောင်းတယ်ကဘာကြီးရဲ့အနာဂတ်ကိုလည်းစိတ်ပူပန်ရာကောင်းတဲ့အနေအထားတွေတွေ့ရပါတယ်အဲ့တော့ကျွန်တော်ကတော့လက်ရှိဒီကနေ့အစီအစဉ်လေးမှာတောင်ကိုရီးယားနိုင်ငံနဲ့ပတ်သက်ပြီးတော့ပဲပြည်သူကိုစိတ်သက်ခွန်အားတော်လန်သောသူများကိုစိတ်သက်ခွန်အားဖြစ်စေမယ့်သုံးသက်ချက်လေးတင်ပြခြင်းပါတယ်မင်းညဆိုရင်တောင်ကိုရီးယားသမ္မတဟာအညာဦးပိုင်းမှာလက်တပြတ်ဆိုသလိုပဲစစ်အုပ်ချုပ်ရေးကြီးညာတယ်ဆိုတဲ့အကြောင်းဓာတ်ရိုက်ရုပ်မြင်သံကြားနေပြီးတော့ live ပြောဆိုပါတယ်ပြောဆိုတဲ့အချိန်မှာကျွန်တော်တို့မြန်မာပြည်မှာမအိတ်သေးတော့ကျွန်တော်တို့ဟာဘာများဖြစ်လာမလဲပေါ့တင်ပြနေတဲ့သတင်း channel တွေနဲ့ဒီမတ်ရွှေမိုးတို့လိုပေါ့မိတ်ဆွေတွေရှိတဲ့တင်ပြချက်တွေကိုဖတ်ရှုနေကျွန်တော်တို့စောင့်ကြည့်နေကြပါတယ်နေကြတဲ့ချိန်မှာသူဟာစစ်တပ်ကိုအာဏာပေးပြီးစစ်အုပ်ချုပ်ရေးကြီးညာတယ်သမ္မတကဘာလို့တရားဝင်မှုဖြစ်စီရမယ်ဆိုတဲ့ပုံစံမျိုးသူစူးစမ်းပါတယ်တဲ့ဒါပေမဲ့ကျွန်တော်တို့လည်းသတင်းကိုဆက်စောင့်မကြည့်နိုင်ကျွန်တော်တို့အိပ်ပျော်သွားတယ်အိပ်ပျော်သွားတဲ့အချိန်ကျွန်တော်တို့အိပ်နေတဲ့အချိန်မှာပဲတောင်ကိုရီးယားနိုင်ငံကပြည်သူတွေဟာအာရှတိုက်ထဲကနိုင်ငံတစ်နိုင်ငံဖြစ်တဲ့တောင်ကိုရီးယားနိုင်ငံကစစ်တပ်ကြီးဟာညာရင်းချင်းဆိုသလိုပဲဒီရှုပ်ထွေးလာတဲ့ဖြစ်ပေါ်မှုပေါ်မှာအကောင်းဆုံးအသိမွေဆုံးညီညွတ်ဆုံးအရင်ကျဆုံးသူတို့ဖြည့်ရှင်းသွားကြတာကိုတွေ့ရပါတယ်ဒါပါလဲဆိုတော့ဖြစ်သူရဲ့စစ်အုပ်ချုပ်ရေးမာရှယ်လောကြီးညာချက်ကိုသမ္မတဖြစ်သူရဲ့ပါတီကိုယ်တိုင်ကကန့်ကွက်တယ်အတိုက်ခံပါတီကိုယ်တိုင်ကချက်ချင်းညာရင်းချင်းတို့လှုံ့ဆော်ပြီးတော့ဒီစစ်အုပ်ချုပ်ရေးကြီးညာပြီးမာရှယ်လောထုတ်တော့လက်မခံဘူးဆိုတဲ့အကြောင်းလွှတ်တော်ကိုယ်စားလှယ်တွေရောလွှတ်တော်ဥက္ကဋ္ဌတွေရောပြည်သူတွေကပါတခါတည်းချက်ချင်းဒီစီလုံးနဲ့ဆန္ဒပြကြဖို့နှိုးဆော်တယ်ညာရင်းချင်းဆိုသလိုပဲသူတို့ဟာသမ္မတကိုလူမရှိကြောင်းသမ္မတရဲ့စန့်ကျင်ထုတ်ပြန်ချက်ကိုစန့်ကျင်ကြောင်း V9 တွေပိုစတာတွေချက်ချင်းပုံနှိပ်ပြီးတော့ညာတွင်းချင်းကိုသူတို့လွှတ်တော်ကိုဝင်ရောက်ပြီးပြည်သူတွေအားလုံးကကာယံလွှတ်တော်တွေကိုစစ်တပ်ဝင်မလာနိုင်အောင်သူတို့ပိတ်ဆို့သလိုလွှတ်တော်တွေကိုလွှတ်တော်ကိုယ်စားလှယ်တွေဝင်ရောက်နိုင်အောင်ပြည်သူကကူညီတယ်လွှတ်တော်ကိုယ်စားလှယ်တွေကလည်းပဲလောက်ရှုပ်ထွေးနေတဲ့ခက်ခဲတွေကြားထဲကမှတနက်ကြီးစံမကာနိုင်ဘူးဆိုတာတိရရဲ့နဲ့ဆိုဖာတွေနဲ့ကာထားတဲ့ကြားထဲမှာရအောင်လွှတ်တော်တွေဝင်ပြီးတော့လွှတ်တော်ကိုယ်စားလှယ်အစည်းအဝေးညာတွင်းချင်းချက်ချင်းကျင်းပပြီးတော့သမ္မတဖြစ်သူရဲ့လွန်ခဲ့တဲ့နိုင်ပိုင်းကထုတ်ပြန်လိုက်တဲ့စစ်အုပ်ချုပ်ရေးမာရှယ်လောကိုကန့်ကွက်တယ်သူတို့လက်မခံဘူးပယ်ဖြစ်တယ်ဆိုတဲ့ကြေညာချက်ကိုချက်ချင်းထုတ်ပြန်ဒီချိန်မှာစစ်တပ်ကခေါင်းဆောင်တချို့ကကာကွယ်ရေးဝန်ကြီးလို့ထင်ပါတယ်သမ္မတကဒီမာရှယ်လောကိုပယ်ဖြစ်တဲ့အမိန့်မထွက်မချင်းငါတို့ဆက်လက်ပြီးတော့ကာကွယ်ဦးမယ်ဆိုပြီးတော့မင်းအွန်လိုင်းရဲ့အချိုးမျိုးချိုးကျင်တဲ့တချို့ပေါ်လာခဲ့ပါတယ်ဒါပေမဲ့ဘာဖြစ်လဲလွှတ်တော်ရဲ့ဆုံးဖြတ်ချက်ပြည်သူအများစုရဲ့လွှတ်တော်ကိုဝန်ဝင်ပြီးတော့စေအုပ်ချုပ်ရေးကိုလုံးဝလက်မခံဘူးဆိုတဲ့ဒီတောင်းဆိုချက်ကိုလွှတ်တော်ဥက္ကဋ္ဌကလည်းကြေညာပြီးမာရှယ်လောပယ်ဖြစ်ကြောင်းထုတ်ပြန်တယ်ဒီအမိန့်ကိုတောင်ကိုရီးယားစစ်တပ်ဒီမိုကရေစီစစ်တပ်အမေရိကန်နိုင်ငံနဲ့လွန်စွာနီးစပ်ပြီးတော့ဒီမိုကရေစီကိုတဖြည်းဖြည်းရင့်ကျက်မှုရအောင်တည်ဆောက်လာခဲ့တဲ့တောင်ကိုရီးယားစစ်တပ်ကစစ်တီအရာရှိတွေချီကျူးလေးစားပွဲကောင်းလောက်အောင်ပဲသူတို့ဟာတန်းလျားကို EC ဆိုတာပြန်သွားခဲ့ပြီးစစ်အုပ်ချုပ်ရေးကြီးညာပြီးတစုံတရာရည်ရွယ်ချက်နဲ့အာဏာရှင်တော်၎င်းအာဏာသိမ်းမှုတော်၎င်းတစုံတရာရည်ရွယ်ချက်နဲ့ဆောင်ရွက်မဲ့တောင်ကိုရီးယားသမ္မတနဲ့အုပ်စုတစုရဲ့ကြိုးစားချက်ဟာအရာမထင်ပြက်ပြယ်သွားခဲ့ပါတယ်ဆိုတော့
ကျွန်တော်တို့မြန်မာနိုင်ငံဖြစ်စဉ်နဲ့တော့မတူဘူးပေါ့မြန်မာနိုင်ငံမှာကတမတာဖြစ်သူကပြည်သူဘက်တော်သားတမတာကိုဖက်စစ်တပ်ကဖမ်းဆီးပြီးတော့အာရမဥပဒေချိုးဖောက်အာဏာသိမ်းတယ်တော်တော်ကိုယ်စားလှယ်တွေကိုလည်းချက်ချင်းဆိုသလိုဖမ်းတင်တာဖမ်းပြန်လွတ်တင်တာပြန်လွတ်ခွဲချတာခွဲထုတ်ပြီးတော့သူတို့ဟာလွတ်တော်ရဲ့အသက်ဝင်မှုကိုလုံးဝမရအောင်ပယ်ဖျက်လိုက်နိုင်တယ်ပြည်သူတရားလုံးဝအချိန်မှာဘာနနာရီစောင့်ကြပါဘယ်နနာရီစောင့်ကြပါဆိုစိုက်ဝါးတွေကြားထဲမှာမျောသွားပြီးတော့လွတ်တော်အသက်ဝင်မှုမရလိုက်တဲ့အတွက်ကြောင့်အခုဆိုရင်ကျွန်တော်တို့3နှစ်ကျော်ကာလထိကျွန်တော်တို့ဖက်စစ်ဂျမ်ဖက်အာနာရှင်အာနာသိမ်းမှုကိုပယ်ဖျက်ဖို့ကြိုးစားနေကြတာဖြစ်တယ်အဲ့တော့တောင်ကိုရီးယားပြည်သူတွေရဲ့စီးလုံးမှုညီညွတ်မှုကျင့်ကြံမှုဖြစ်လာနိုင်တဲ့အနေနဲ့ပေါ်မှာချက်ချင်းတုံ့ပြန်နိုင်စွမ်းရှိမှုနဲ့တောင်ကိုရီးယားသမ္မတဟာရလိမလားဆိုကြိုးစားခဲ့ပြီးမြဲနောက်ဆုံးတော့သူ့ရဲ့ဒီအာနာပလင်သမ္မတယာဒူးကိုပါဆွန့်လွတ်ရမယ့်အနေထားထိ risk ကြီးနဲ့ရင်းနှီးမှုကြီးနဲ့သူစူးစမ်းခဲ့ပေမဲ့အခုဆိုရင်တောင်ကိုရီးယားသမ္မတနဲ့အာဏာယူသွတ်တယ်သို့မဟုတ်သူတို့ကိုကျိုးစီးပွားကာကွယ်လိုတဲ့ထိပ်သီးအရာရှိကြီးတစုရဲ့စွမ်းဆောင်မှုဟာပယ်ပြတ်သွားခဲ့ပြီဖြစ်တယ်ရှေ့ဆက်ပြီးတော့တောင်ကိုရီးယားသမ္မတအပါအဝင်ဒီစေချိုကြီးညာချက်ကိုဘယ်ရည်ရွယ်ချက်နဲ့ဘယ်သူနောက်ခံ background ပြုပြီးစူးစမ်းခဲ့တယ်လေဘာကြောင့်စူးစမ်းခဲ့တာလဲဒီချိန်မှာလည်းမြောက်ကိုရီးယားနဲ့တောင်ကိုရီးယားလည်းစီးရေးတင်းမာနေတယ်လို့မြောက်ကိုရီးယားစစ်သားတွေကယူကရိန်းမှာတွားရောက်ပြီးရုရှားဘက်ကတိုက်ခိုက်နေတဲ့အချိန်မှာယူကရိန်းအတွက်ကိုဒီပညာနဲ့ထောက်လှမ်းရေးပိုင်းဆိုင်ရာဆက်သွယ်ပူးပေါင်းတောင်ကိုရီးယားစစ်တပ်ကလည်းစူးစမ်းနေတဲ့အချိန်တောင်နဲ့မြောက်ဟာအခြေမြေစီးရေးရပုံမပြင်းထန်လာနိုင်တဲ့အချိန်မှာတောင်ကိုရီးယားသမ္မတဟာဘယ်ရည်ရွယ်ချက်နဲ့ဒီအလုပ်ဆောင်ချက်ကိုဆောင်ရွက်ခဲ့တယ်လဲဆိုတော့ကျွန်တော်တို့ဆက်လက်စောင့်ကြည့်ရမှာဖြစ်တယ်ဘယ်လိုပဲဖြစ်စေတောင်ကိုရီးယားပြည်သူအထူးသဖြင့်ဒီမိုကရေစီကိုခိုင်ခိုင်မာမာကျင့်သုံးပြီးတော့ပြပြသားကာကွယ်မယ်ဆိုတဲ့တောင်ကိုရီးယားပြည်သူနဲ့တောင်ကိုရီးယားတပ်မတော်ရဲ့ပြတ်သားခိုင်မာတဲ့စိတ်ဓာတ်အာဏာယူသွမှုကင်းမဲ့တဲ့ဒီဆောင်ရွက်ချက်တွေဟာကျွန်တော်တို့မြန်မာပြည်သူနဲ့အခုအထူးသဖြင့်တော်လန်ရေးကိုလက်နက်ကင်ဆွဲကင်ပြီးထမ်းဆောင်နေကြတဲ့ uniform wit တော်လန်သူတပ်သားတပ်ဖို့အပေါင်းခုတွေကလေးစားအားကျစံထားရမယ်တမိုင်းနမူနာတစ်ခုဖြစ်တယ်လို့ကျွန်တော်ပြောချင်တယ်ဖက်စစ်တပ်ဟာမှားယွင်းခဲ့ပြီးမင်းအွန်လိုင်းအုပ်စုဟာအခုဆိုရင်စစ်ရာဇဝတ်ကောင်ဖြစ်နိုင်ငံတကာကတရားစွဲပြီးဝရမ်းပြေးဖြစ်တော့မဟုတ်ဖမ်းဝရမ်းထုတ်ပြီးဖမ်းဆီးခံရမယ်အနေထားရောက်နေပြီဒါတော့ဝရမ်းပြေးစစ်ရာဇဝတ်ကောင်လူမျိုးတုံးတပ်ဖြတ်မှုတရားခံလောင်းတူဦးဆောင်တဲ့စစ်တပ်ဟာလည်းပဲလူမျိုးတုံးတပ်ဖြတ်မှုကျူးလွန်တဲ့လက်နက်ကင်တပ်ဖွဲ့သားဖြစ်နေမှာဖြစ်တယ်ထိုနည်းတူစွာပဲလူမျိုးတုံးတပ်ဖြတ်မှုကျူးလွန်နေတဲ့စစ်ရာဇဝတ်ကောင်ဖမ်းဆီးချုံနှောင်ထားခြင်းခံရတဲ့ဒေါန်ဆန်းစုကြည်တမတိုင်ဦးဝင်းမြင့်အပါအဝင်နိုင်ငံအချင်းသူအကျဉ်းသားအားလုံးဟာလည်းပဲတရားမဝင်သောစစ်ရာဇဝတ်ကောင်ရဲ့မတရားဖမ်းဆီးချုံနှောင်ထားခြင်းခံရတဲ့ဒဇာကန်တွေဖြစ်သွားမှာဖြစ်တယ်လို့ဒီဖက်စစ်အုပ်စုစစ်ရာဇဝတ်ကောင်ကိုတော်လန်ဆန့်ကျင်ပြီးအရေးယူဖို့စ조사နေတဲ့ကျွန်တော်တို့တော်လန်ရေးအင်အားစုအတိအကျဆောင်းရဲချက်ဟာလည်းပဲတဖြည်းဖြည်းဥပဒေကြောင်းအရာနိုင်ငံတကာရဲ့စာနာထောက်ထားမှုအနေထားရအသက်ဝင်ပြည်ပြင်းထောက်ကူမှုတွေရရှိလာနိုင်မှာဖြစ်တယ်ဆိုတော့ကျွန်တော်တို့နာဂတ်နိုင်ငံတော်တစ်ကိုတီဆောက်ဖို့စ조사နေတဲ့တော်လန်ရေးလက်နက်ကင်ထားသူအားလုံးမြန်မာပြည်ရဲ့အနာဂတ်မှာလက်ရှိတောင်ကိုရီးယားစစ်တပ်ကဲ့သို့ပြတ်သားသောခိုင်မာသောအာဏာမမက်သောရှင်းပြောရင်အာဏာမယူသောစစ်တပ်မျိုးလက်နက်ကင်မျိုးပြည်သူကိုယ်သာကာဝယ်ဆောက်ရှောက်ပြီးတော့ပြည်သူနဲ့လွတ်တော်ရဲ့ဩဇာအမိတ်ကိုသာတိကျစွာနာခံပြီးမိမိရဲ့တာဝန်ဟာတန်လျားမှာပဲရှိတယ်လွတ်တော်မှာမရှိဘူးဆိုတာကိုအလေးနဲ့ခံယူတဲ့စစ်တပ်ပေါ်လာဖို့ကျွန်တော်တိုက်တွန်းတောင်းဆိုခြင်းပါတယ်ကျွန်တော်တို့အတူယူတဲ့တောင်ကိုရီးယားပြည်သူနဲ့စစ်တပ်ကအောင်ပွဲကိုလက်ဆက်ဆက်ကျွန်တော်တို့မြင်တွေ့ရပြီဖြစ်တယ်မကြခင်မှာကျွန်တော်တို့ပြည်သူတိုင်းသားတရလုံးရဲ့အောင်ပွဲကိုလည်းကျွန်တော်တို့ကိုယ်တိုင်အောင်လန်ထူနှွှဲနိုင်တဲ့အထိကျွန်တော်တို့ပေါင်းဆက်ညီညွတ်ကြိုးပမ်းကြဖို့လိုပါတယ်အဲ့ထောက်ပြဝေဖန်သူတွေလည်းထောက်ပြပေးနေကြပါတယ်အဲ့တော့တက်ဆိုင်တဲ့အုပ်ဆောင်ဥဆောင်သူအဖွဲ့အစည်းကြီးများဥဆောင်တဲ့ပုံကိုများအနေနဲ့အတူယူတဲ့နာအတူယူပြင်ဆင်တဲ့နာပြင်ဆင်မွမ်းမံတဲ့နာမွမ်းမံတခါတလေအာမနာစရန်ကိုရဲ့အဖွဲ့အစည်းကိုပြန်လဲစစ်ကြောစောကြောပြီးတော့ပြည်သူရဲ့ဆန္ဒနဲ့အညီနောက်ဆုံးပိတ်ဖြစ်တဲ့ ultimate truth ပေါ့အမှန်တရားကိုအခြေပြုပြီးတော့အကောင်းဆုံးပြုစုပြိုးထောင်စီယုံတိမ်တွင်ဥဆောင်တော်လန်ရေးအောင်လန်တခွန်ထူနိုင်ပါစေလို့ကျွန်တော်ဆုတောင်းပါတယ်ပြည်သူတိုင်းသားအားလုံးကိုလေးစားစွာနှုတ်ဆက်ပါတယ်မကြခင်မှာအောင်ပွဲနဲ့အတူပြည်သူတရားလုံးပျော်ရွှင်ခွင့်ရပါစေရအောင်လည်းအတူတူကြိုးစားကြလိမ့်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ကျေးဇူးတင်ပါတယ်